မင်္ဂလာပါခင်ဗျာပရာလောကဝိတုဇလံတွေကိုတင်ဆက်ပေးရမချိန်ကြာရလို့လာပါပြီဒီညတင်ဆက်ပေးမယ့်ဇလံလေးကတော့ဝတ်သားကြိုက်တဲ့တရုတ်တစီဆိုတဲ့ဇလံလေးကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ငင်းနေလာလေအေးကရင်မထဲထိတိုင်အောင်အိတ်ဆိုင်လုံးလာပါတယ်ဒီလိုချိန်မှာပီတရာလမ်းမကြီးကိုငယ်ပေါင်းတယောက်လိုသဘောထားပြီးတော့လမ်းလျှောက်နေရပြီမဲ့ဝမ်းနေမှုတွေကတော့ရင်ထဲအပြည့်ဖြစ်လို့နေပါတယ်ဆက်စပ်ငင်းဦးလိုက်တဲ့ခွေဥတန်တွေကြောင့်လှမ်းနေတဲ့ခြေလှမ်းတွေတောင်တုံဆိုင်သွားရတယ်ကာမီအောင်တွေကလည်းမျက်လုံးတွေကိုဆူးချစွာထိုးဆိုင်ခံရတယ်လို့ဖြစ်နေတော့မျက်လုံးတွေလည်းပြလဲလဲတောင်ဖြစ်နေပြီကောင်းလေတတိထားတော့အနာကဖြစ်သွားရင်လည်းနာနာကိုကပ်ပြီးပြောသွားသလိုပဲဘေးပတ်ဝန်းကျင်ကိုလှည့်ကြည့်တော့လေအရာအလုံးကတိတ်ဆိတ်ငင်တက်နေပါတယ်လူတယောက်အနာကပ်ပြီးပြောသွားသလိုခံစားလိုက်ရတယ်ဒီနေရာဒီလမ်းညနေနဲ့မှတယောက်တည်းတစ်ခါမှမသွားဘူးပဲနေ့လယ်ဘက်တွေတော့ဖြတ်သွားဖြစ်လာလို့ဖြစ်တယ်ဟိုရင်တခါတော့ကမင်္ဂလာပွဲပြင်ပေးဖို့လာတဲ့သားမင်းနှစ်ယောက်ဒီနေရာမှာကားနဲ့တိုက်မိပြီးဆုံးသွားတဲ့နေရာလေးသားမီးနှစ်ယောက်မသေးခင်ဒီနေရာလေးကတော်တော်လေးကိုစီကားတယ်။ဆိုင်ကန်းလေးတွေကအစီရီဖရဲတိရောက်တဲ့ဆိုင်ကားရောက်၊ကုန်းရရောက်တဲ့လူကရောက်နဲ့လမ်းဘေးနားပတ်ဝန်းကျင်လေးကချစ်စရာကောင်းလှပခဲ့ပါတယ်။ဒါပေမဲ့လည်းသားမီးနှစ်ယောက်တေဆုံးပြီးနောက်ပိုင်းညဘက်ရောက်လာရင်တော့ကိုထင်ပြတာတွေဆိုင်တကားလာခောက်တာတွေများလာတယ်။ကြာလာတော့ဇိမ်းဆိုင်တွေကလည်းခြောက်ခြားမှုတန်ကိုမခံစားနိုင်တော့ပဲနဲ့ဒီနေရာလေးကနေအစီရီတယောက်ပြီးတယောက်ထွက်ခွာသွားကြပါတယ်။အခုလေကောင်းလေးတတိထားတော့ဆိုတဲ့စကားကိုအတူကပြောသွားတာပါလေနာနာကိုကပ်ပြီးတော့ပြောသွားတာကတော့အမှန်ကန်ပဲစိတ်ထဲမှာနည်းနည်းကြောက်သွားပြီးမဲ့ရှောင်းနေတဲ့ခြေလုံးတွေကတော့ရက်တမသွားဘူးကောင်းလေးနောက်မှာကားတတိထားဒုတိယကြိမ်ထပ်ပြောလိုက်တဲ့စကားတန်းပြပြတတ်တာကြားလိုက်ရပြီမဲ့အရာအားလုံးကနောက်ချလို့သွားခဲ့ပြီဘုံဆိုတဲ့ခြေလောင်းနဲ့တန်တဲ့သူကျွန်တော်တို့ရဲ့ခန္ဓာကိုယ်ကြီးလေပေါ်မြောက်တက်သွားခဲ့တယ်သူဆန္ဒတစ်ခုကအမင်းကနေပြုတ်ချတာတောင်းနာကျင်မှုဆိုတာဘာမှမခံစားရတလို့ကောင်းလေဘာဖြစ်သွားသည်လဲဒုရယာကျင်ကြားလိုက်ရတဲ့မိမကြီးတယောက်ရဲ့တန်နောက်ကိုအသားရလှည့်ကြည့်လိုက်တော့စေးပင်လေးကိုပါးစပ်မှခဲပြီးတော့အုတ်ခုံလေးပေါ်မှာထိုင်နေတဲ့အတော်ကြီးတယောက်ကျွန်တော်ကိုခဏခဏသတိပေးနေတာအတော်လားမသိလို့မေးမိတာကိုတော်ကြီးကပြုံးပြုံးနဲ့ကြည့်ပြီးတော့သွားရီပေါ်အောင်ထပ်ပြုံးပြတယ်အတော်လားလို့မရအောင်ဒီနားမှာဘသူရှိသေးလို့လဲဟုတ်လေဟုတ်တာပဲဒီနားတစ်ဝိုက်မှာလည်းအတော်တယောက်ပဲရှိတာအုတ်ခုံလေးပေါ်မှာထိုင်နေတဲ့အတော်ကိုတစ်ချက်ကြည့်နေပခုံးမှာလွှဲထားတဲ့ကြောပုတ်လေးကိုအုတ်ခုံလေးပေါ်ကိုခဏချထားလိုက်မိလိုက်တယ်ဒါနဲ့အတော်ကဒီမှာတယောက်တည်းဘာထိုင်လုံးနေတာလဲကျွန်တော်မေးကိုအတော်ကတစ်ချက်ကြည့်နေတန်ရာကိုလက်ညှိုးထိုးပြတယ်သူ့လက်ညှိုးထိုးပြတဲ့ဘက်ကိုလှမ်းကြည့်ပြီးတော့ကလန်ဘေးမှာလူတွေအများကြီးဘာတွေဖြစ်နေကြတာလဲလူအုပ်ကြီးရှိရာဘက်ကိုတောင်းမလို့ခြေလမ်းတွေဟန်ပြလိုက်တော့နောက်ကနေကျွန်တော်လက်ကိုအတော်ကလှမ်းဆွဲထားတယ်ဘာသွားလို့မှာလဲလူတွေအများကြီးပဲလေဘာတွေဖြစ်နေကြတာလဲမသိဘူးခဏသွားကြည့်ချင်လို့ဒါနဲ့မင်းမှာအမွှာကြီးကိုတွေရှိလားဟဲ့မရှိဘူးဒါဆိုမင်းသွားကြည့်လဲဘာထူးလာမှာလဲအသက်ပြင်ရှင်လာမှာမဟုတ်တာဟာဒီတော့ဘာတွေပြောနေလဲမသိဘူးဆွဲထားတဲ့လက်ကိုအတင်းယုံဖယ်ပြီးတော့လူအုပ်ချားထဲကိုအတင်းပြေတော့သွားမိတယ်ကားလမ်းရပ်ပြီးမင်းဒီလမ်းလေးမှာလူတယောက်ခွေခွေလေးလဲကျနေတယ်ဆိုတာထက်အသက်မရှိလို့ငြိမ့်တက်နေတယ်ဆိုရင်ပို့ပြီးတော့မှန်ပါလိမ့်မယ်တနာလိုက်တာကောင်းလေးကငငယ်လေးပဲရှိသေးတာတကယ်ကိုစိတ်မကောင်းဘူးသူ့မိဘတွေသိရင်တော့ဘလောက်များရင်နာလိုက်မလဲကျွန်တော်စိတ်ထဲမှာလည်းတကယ်ကိုတနာမိသွားတယ်အာလူတယောက်ကျွန်တော်ကိုဝင်တိုက်မိသွားတယ်။ဘိုက်လေးကကိုဖောက်ထွက်သွားတာ။လေဟာနေကြီးတစ်ခုကရင်ဘက်ကိုဆောင်းထုံးလိုက်သလိုဖြစ်သွားတာ။ဟာဒီကလေးကဟိုဘက်ရွာကဝေရံမလား။အသက်ကောရှိသေးလား။သူ့မိဘတွေကို
အမြန်ဆက်သွယ်လိုက်လေ။ဘေးနာကတတတုံနဲ့ရေပန်းမွေအောင်ပြောနေတဲ့ဦးလေးကြီး။ဒီဦးလေးကြီးကိုကျွန်တော်မှတ်မိတယ်။သူ့နှုတ်ပြကဖတ်ပေါ်ပြောလိုက်တဲ့နာမည်ကဝေယံဆိုတာ။သူပြောတဲ့နာမည်နဲ့ကျွန်တော်နာမည်ကကွတ်တီလာတူးနေတယ်။ဒါဆိုအခုတည်နေတဲ့လူကကျွန်တော်ကိုယ်တိုင်ဖြစ်နေတာလား။အတွေ့တွေတတိကြီးတွေ့လိုက်တဲ့ချိန်ပြူဝီနဲ့ရောက်လာတဲ့လူနာတရင်တစ်စီးကြောင့်ပဲကျွန်တော်အတွေ့တွေပြတ်တော့သွားတယ်။လဲကြနေတဲ့လူနာကိုသူတို့တွေမှတ်တင်သွားကြတယ်။ဘေးနားကလူတွေကလည်းကံကောင်းပါစေ၊ကောင်းလေးရဲဆိုပြီးတော့ဆုတောင်းပေးနေကြတယ်။လူနာတရင်ကားပေါ်ကိုကျွန်တော်လိုက်ပါမလို့ခြေလိုက်ပြင်တဲ့ချိန်နောက်ကစကားသံတစ်ခုထပ်ပေါ်လာတယ်။ကောင်းလေးဘာလို့လိုက်နေမှာလဲ။နေအသက်ပြန်ရှင်လာမှာမဟုတ်တာလိုက်မနေနဲ့သူပြောတာလည်းဟုတ်တာပဲ။ပြီးဆုံးခဲ့တဲ့ဘဝကိုမမောနေတော့လေဘာများထူးခြားလာမှာလဲကျွန်တော်အိမ်ခဏပြောင်းနေတယ်မင်းမိဘတွေငုံနေတာကိုမြင်ကျင်နေတာလားသူတို့ငုံနေတာကိုမင်းကဘယ်လိုစွန့်ရင်နေပေးနိုင်မှာမဟုတ်လို့လဲအဲ့ဒါတွေမသိဘူးဗျာပြောင်းနေတာပဲသိတယ်ကျွန်တော်ပြန်လိုက်အောင်မယ်ဒီမှာကောင်းလေအချိန်ကြာရင်ပြန်လာခဲ့ပြန်မလာချင်ရင်တော့မင်းကိုမောင်းထုတ်ကြမှာပါဒီတော့ရေတံကိုဘယူမဆိုင်တော့ပဲနဲ့အင်္ဂောပြေးလေးပြေးသွားမိတယ်။ခြေလှမ်းတွေကတော့အတော်လေးကိုမြန်ပါတယ်။တခါတလေလေးဘောကိုလွဲ့မျောနေတယ်လို့ဒါပေမဲ့တိတ်နှွေးကိုထိုင်စည်းနေရတာမျိုးတော့မဟုတ်ဘူး။အဖေဆိုလို့အင်္ဂါနေဆင်းလိုက်နေဒီလိုဖြစ်သွားတယ်ဆိုပေမဲ့အချိန်တိုင်းအင်္ဂောပဲပြန်ပြန်ပြီးတတိယနေမိတယ်။ခဏမောလို့နားနေတဲ့ချိန်ဗိနာကလေကုန်းတွေကိုခဏတစ်ချုပ်ကြည့်မိတယ်။ဟိုးကုန်းထိပ်ပေါ်ကနေကောင်မလေးနှစ်ယောက်အတူတူဆင်းလာတယ်။အနာကိုရောက်တော့ကျွန်တော်ကိုပြုံးပြလို့ပြန်ပြုံးပြလိုက်မိပါတယ်။တခုထူးခြားတာကသူတို့ခြေထောက်တွေကဒူးစစ်တွေကစငါ့ကိုလဲနေတယ်။တိတ်မကြလိုက်ဘူး။ကိုယ့်ကိုယ်ပင်ကြီးပေါ်ကနေလူတစ်ယောက်ဆင်းလာတယ်။အသားကမဲတယ်ဆိုပေမဲ့ပုံစံကတော့တတနာနာပဲ။အပင်အောက်ကဂုံးလေးပေါ်မှာထိုင်နေတဲ့ကျွန်တော်နားကိုတရွေ့နဲ့ကပ်လာပြီးတော့ခဏထိုင်ပြစေဆိုပြီးတော့ခွန့်တောင်းလို့ထိုင်ခွင့်ပေးလိုက်ပါတယ်။ဒါနဲ့ခမ ्या ကတရရလာကျွန်တော်မိကိုသူကခက်ရရလေးပြောပြီးတော့စကားတခွန်းပြန်ပြောတယ်။ဆောင်းနာကအပင်မော်ကဆင်းလာတဲ့ပုံစံကိုပြောပြပါလား။ဟင်?ခမ ्या ဆင်းလာတာ၊ဇောက်ထိုးကြီးဆင်းလာတာလေ။အဲ့ဒါအတိတ်ကပဲဗျ။လူတွေကအပင်မော်ကဆင်းလာရင်ဘယ်တော့မှဇောက်ထိုးမဆင်းရဘူး။ဒါဆိုခမ ्या ကတရရပေါ့။အော်ခက်နေပြီဗျာ။တရေချင်းချင်းအောင်ရှင်းနေတာပါလားတော်ပြီအပင်မော်ပြန်တက်တော့မယ်စကားပြောဖို့ရမလားဆိုပြီးဆင်းလာတာဒုက္ခပါပဲကို့ဟာကိုနေနေတဲ့ဟာကိုသူ့ပဲလာပြီးတော့ပတ်သက်သေးတယ်သူကပဲအပြည့်တင်စကားပြောသွားသေးတယ်တော်တော်ကိုဟာတဆန်တဲ့တရေပဲအမောပြေလို့ရွာထဲကိုဝင်မယ်လို့ရှိကနေလူတစ်ယောက်ကလာတာတယ်ခမ ्या ဘာသူလဲဟာငါကရွာဆောင်နဲ့လीကွာကျော်ရဲကအဖေအိမ်ကိုခဏသွားခြင်းလို့ခွင့်ပြုပေးပါ။ဒါတော့ခွင့်တောင်းတတ်ပြီသား။ငငယ်ကလေးကဘုန်းကြီးเจ้าမှာနေဘူးလားဆိုတော့ဒီအเจ้าတွေသိပြီသား။သူတို့ကိုဝင်ခွင့်ပြုမှဝင်ရမယ်ဆိုတာကိုလည်းသိထားတာဆိုတော့စကားကိုအတတ်နိုင်ဆုံးချွတ်ချွတ်တတလေးတော့ပြောပြရတယ်။တတော်ကိုစကားပြောချွတ်တာထားပါလား။ကိုချင်းစားပါလေကွာ။မြင်မြင်ဝင်ပြီးတာနဲ့မြင်မြင်ပြန်ထွက်ခဏနေကြိုတီချင်းရတော့မှနောက်ဆောင်မနဲ့ကငါလိုသဘောကောင်းတာမဟုတ်ဘူးဒီလိုနဲ့ကျွန်တော်လည်းရွာထဲကိုအမြန်ပြေးဝင်လိုက်မိတယ်ရွာထဲမှာလည်းနတ်ခွင့်ပြုချက်နဲ့အိမ်တွေပက်လက်နေတဲ့ကောင်တွေကလည်းနည်းနည်းတော့မဟုတ်ဘူးဟာလူတွေကနာလိုက်တာအမေလူတွေကနာနေဆိုပါလားဘယ်ကောင်ပြောတာလဲသိချင်စောနဲ့နောက်လှည့်ကြည့်လိုက်တော့ရွာထဲကလူငယ်ချုပ်ကြီးဥတုတ်ကြီးဖြစ်နေပါတယ်ဟာဦးလီအလဲလာတာလားကျွန်တော်ပြောတာကိုကြားတဲ့ဥတုတ်ကြီးကဟိုကြည့်တီကြီးနဲ့သူမဟုတ်တယ်လို့တော့လုပ်နေသေးတယ်။ဥတုတ်ကြီးခမ ्या ကိုပြောနေတာ။ဟေးငါ့ကိုပြောတာလား။မင်းကဘလို့လုပ်ပြီးတော့ငါ့ကိုမြင်ရတာလဲ။ကျွန်တော်ကစောစောလေးကမှကားတိုက်ခံလိုက်ရတာ။အော်ဒါကြောင့်စောစောကလုံနာတရင်ဖြတ်မောင်းသွားတာကိုဒါနဲ့မင်းကအလဲလာတာလား။ဟုတ်တယ်ဗျ။အင်ခဏပြေးလိုက်အောင်မယ်။နေအောင်ကွာ။တို့တွေလူဆုံးတော့တော်ဝိုင်းတော့ထိုင်ရအောင်။ငါဗျာခမ ्या ကလည်းအခုချိန်ထိဓာတ်တွေလုံနေတုံးလား။တစ်ခါတလေမှပါကွာ။
ဥတုကြီးကိုနှုတ်ဆက်နေအင်းကိုအမြန်ပြေးသွားမိတယ်။တက်မိသွားသလိုဝမ်းနေတဲ့ပုံရိပ်တွေမြင်ရတော့စိတ်တော်မကောင်းမိဘူး။တတတီနဲ့ဝီစီမုတ်တလို့အတန်ကြားလိုက်တာနဲ့မကြားလိုက်ဘူး။ရွာထဲကဝိညာဉ်တွေရွာပြင်ကိုအကုန်လုံးပြေးထွက်သွားကြတယ်။ဟဲ့ကောဝိုးရန်သွားတော့လေသွားတော့အဆောက်ခံထိနေအောင်မယ်။အဲ့တူချိန်ကစိတ်ပြီးကွာ။သူတို့ပြောတာနဲ့အိမ်ထဲကနေပြေးထွက်မိလိုက်တယ်။ရွာထဲကိုရောက်တော့ရွာဆောင်တဲ့ကြီးကအစင်းနဲ့စောင့်နေပါတယ်ဘလို့လဲကောင်းလေအစင်ပြေခဲ့ရလားအစင်မပြေပါဘူးဗျာအဲ့တွေ့ချိန်ကခဏလေးဆိုတော့ဖိန်ပူအောင်တော့မထိုင်လိုက်ရဘူးဟာဒီလိုပါပဲကွာလူဘွားနဲ့ချထားတယ်ဆိုပေမဲ့စီကန်းတွေကတော့ချထားရတယ်တချို့ကောင်တွေကရွာထဲကိုရောက်တာနဲ့အဆနောက်ကတော်တော်ကိုတန်းကြတာမဖြစ်တင်တာတွေဖြစ်ကုန်လို့တေးချစစ်စစ်နေရတာကွာဒါကြောင့်အချိန်ပိုင်းနဲ့လေပတ်ခွင့်ပြုထားတာကျွန်တော်နားလည်ပါပြီဗျာဒါနဲ့ကျွန်တော်တို့ဘွားကရောဘလို့ဒီဖြစ်လာမှလဲကံကံရဲ့အကျိုးပဲလေကွာကောင်းတာလို့ရင်ကောင်းတဲ့အကျိုးခံစားရမှာပဲမကောင်းတာလို့ရင်တော့မကောင်းတဲ့အကျိုးခံစားရမှာပဲကွာဘာမှစိတ်ပူမနေနဲ့အချိန်တိုင်းတာဝန်ရှိတဲ့လူတွေနင်းကိုလာခေါ်ကြလိမ့်မယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့ဒီတစ်နေ့လုံးတငယ်ချင်းတွေနဲ့ရှောက်လိုက်မိတယ်တမလုံကားကောင်လေးပြန်ဆုံတော့အမတ်တရားပေါ်လေးလဲလှုပ်ပြသေးပါတယ်။သူ့ဘွားနဲ့သူကတော့ပျော်ရွှင်နေကြတာပဲ။ခொနည်းရလေတဲ့နေ့မှာအင်္ဂါလုပ်တဲ့အမြတ်တန်းဝေပွဲမှာကျွန်တော်သာတို့ခေါ်ခဲ့တယ်။အခုဆိုရင်တော့ကျွန်တော်ဘွားလေးကအရင်ထက်တောင်မှပျော်စရာကောင်းနေပါသေးတယ်။ဆိုဝင်တိန်အောင်ဘာတောင်ငတူပုံမောင်ရန်ပိုင်သူတို့၆ယောက်ကရက်ွက်ထဲမှာလူရန်ကလူမိုက်တွေဖြစ်ကြပါတယ်။စိတ်မထင်မထင်တဲ့လိုရိုင်းတက်ကြတယ်။တရက်မှာတော့အဲ့ဒီရက်ကွက်ထဲမှာအာသူပါတစ်ခုဖြစ်ပါတယ်။တေဆုံးသူကမိန်ကလေးတယောက်ဖြစ်ပြီးတော့အင်မတန်မှချော်မော်လှပါတယ်။ရက်ကွက်ထဲမှာအာသူပါအတန်ကြာရင်ငတိုးတို့၆အုပ်စုကအဲ့ဒီအိမ်ကိုရောက်နေမိတာဖြစ်နေကြတယ်။ဒါပေမဲ့လည်းလောက်အားပြည့်ရတော့မဟုတ်ဘူး။ဟိုရောင်တရောင်လှုပ်ပြီးတော့ထမင်းဝင်စားညာအခင်ဖဲဝိုင်းမှာဖျက်ရရန်အတွက်ဖြစ်ပါတယ်။အဲ့ဒီညနေအားတော့ပို့ပြီးလူအားလုံးပြန်သွားတဲ့နောက်ပိုင်းငတိုးတို့၆ယောက်ကတော့မုန်းနေကြပြီအဲ့ဒီအချိန်မျိုးနဲ့ငတိုးကဟဲ့ကောင်အခုတည်သွားတဲ့ကောင်မလေးကအရန်ချော့တယ်ကွာအရှင်လက်လက်တော်ကမစားလိုက်ရတာနားတယ်ကျန်တဲ့လူတွေကလည်းတလေတန်းနေပဲဟောအရှင်မစားတော့လေအသေးကိုစားမယ်ကွာအဲ့လိုပြောပြီးတော့ချိကနေကော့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 နဲ့တင်ညိုင်းတွင်းကိုဝင်သွားပါတယ်ကျန်လူတွေကလည်းသူ့နောက်ကနေတိုက်ဝင်သွားခဲ့တယ်။တင်ញိုင်းနဲ့ရောက်တဲ့ခါမှာလဲစကားတွေရញញနိုင်ရပြီးတော့မမူယူနဲ့အာသူပအိမ်ဖဲဝိုင်းရှီယာကိုပြန်ရောက်လာခဲ့ကြတယ်။သူတို့ပြန်လာတဲ့လမ်းတစ်ချောင်းနောက်ကနေလိုက်လာတဲ့မိန်ကလေးကိုအယောင်မှသတိမထားမိခဲ့ကြဘူး။ဖဲဝိုင်းကညှင်းနေလာတဲ့နဲ့လူဦးရေနည်းလာတယ်။နောက်ဆုံးမှာတော့သူတို့တင်ငယ်ချင်း၆ယောက်ပဲကျန်ခဲ့ပါတယ်။တရေဆက်တောက်ထားတဲ့အချိန်ကြောင့်ငတို့အပေါ်သွားခြင်းစိတ်တွေပေါက်လာရဝိုင်းနေကထပြီးတော့အိမ်နောက်ဖက်စီကိုထွက်လာတယ်။ပါဇက်ကလည်းတချင်းကြီးနဲ့အပေါ်ပါသွားရန်ပစိုးလှန်လိုက်တော့ငတို့တယောက်မျက်လုံးပြူသွားတယ်။သူ့မျက်လုံးသူမယုံအောင်လို့အကျဉ်းချင်းပုတ်ကြည့်မိတယ်။အဲ့နောက်မှာတော့အာကဲကြပါအောင်ဗျကဲကြပါအောင်။အော်တန်နဲ့တူငတို့ဖဲဝိုင်းရှီယာကိုပြေးလာပါတယ်။အဲ့ချိန်မှာရက်ကွက်ထဲကရဲအုပ်ကိုစောအာသူပရှီယာဖဲဝိုင်းစီကိုစစ်စစ်ရန်အတွက်ရောက်လာတယ်။အဲ့မှာအော်ပြီးပြေးလာတဲ့ငတို့ကိုဟာဟေးရဟေးရဘာလို့ရှောက်အောင်နေတာလဲငတို့ကမင်းလုံးပြုမျက်စံပြုနေဟေးဟေးရတွေမင်းတို့ဟာတွေလှန့်လှန့်ကြည့်ကြအောင်ကွာဟာကွာမင်းဘာမှရိုက်တာလဲအလကားနေဒီမှာဆရာတော်ရှိတယ်ကွာဟာကြည့်ရပါအောင်ကွာတို့တုံးနေပြီကွာပါငတို့စကားကြောင့်အကုန်လုံးလှန့်သွားပြီးတော့ကိုစီလှန့်ပြီးတော့ကြည့်လိုက်မိတယ်ဟင်ဟာဘလို့ဖြစ်တာလဲ၆ယောက်စလုံးရဲ့ပစ္စည်းတွေကဖြည်းဖြည်းချင်းတုံဝင်နေတာကိုတွေ့လိုက်ရတယ်ဒီချင်းရောင်ကိုမြင်ပြီးတော့အကုန်လုံးအမိုးတွေတော့ပြေးသွားပါတယ်။ဘလို့ဖြစ်တာလဲ။ငါတို့ဟာတွေ။ရဲဥကိုယ်စောကအချင်းင်းမုံမမှန်တာကိုသတိထားမိတာကြောင့်၆ယောက်စလုံးကိုဖျားဆင်အောင်ဝင်ပြီးတော့ဆေးချလိုက်တယ်။ဒီမှာပဲတယောက်မှအပြစ်မထွက်နိုင်တော့အပြစ်ထွက်တဲ့ကောင်တေးမှာငါအခုပြန်လာမယ်။အဲ့လိုခတ်တွတ်ပြောပြီးတော့ပြန်ထွက်သွားတယ်။မိုက်ရပါပြီဆိုတဲ့လူရန်ကားတွေဖျားဆင်အောင်မှာလူတုတ်ထားပြီးတော့လက်အုပ်ကိုယ်စီချိနေပါတယ်။
Kena jama ro, jaya aku jauh piang aku labi ro, tu nene tu siapa dia apa lade, siaga, piang aku cakar lade, ke, tu ru caya aku, nausian dia lu, ngasih aku kucah cie, caya lagi zah, paham apa mula, siaga tengok tempe miro, ngasih ame, tu ru caya aku, nausian dia lu, cajin si gula, ini dia kasih gani, pipi jin wana lade, asyik dia kuku, alu mila yade. Ani jauh lah lo. Lorang leh tidur sahaja ni. Mengkali pun dia aku tu lagi ada. Siaga. Mengkali. Bajau kali ribu. Nau sya dale. Kali ribu hula. Turu ribu balu thale sura. Miba. Turu cuma aku sokare. Longwa melupu. Aku longu tama. Siaga turu cahau aku. Lemia. Mengkali aku bawa. Tenthale pungu cibi. Mpoi mian le pilu kejau. Tu lagi ada. Aikam siaga. Menu gua, nama aje kau jemah sa, tiri lugu orang sokare, gua, lu yang aja hoga, aku ramai ini senang nak pilih ni, jenar lu mata bawa ni sia, jenar lu gugur ba, mata bawa ni, mengkali ga, mengkali, kali tu kan mesti lu mami dah ba, kau lu pilih ba, turu tu le, tang mana ba bi, kau lu pilih ba, lomba kau malu naimu, aku soka thara. Alam aku kau nunggu mah. Turut pernah kerja, ngan nak kau ni lagi ada. Kau ni ni cingu tai sah ni dah. Aku kau ni cingu jom lu luda. Mempunyai alam luda luda kau. Tapi begini, teh wemiro tiang luma. Siapa sedu kau? Ti ni deh. Tu pinya ni. Di mana kau teh luda yang ni deh? Ku kan bodoh. Malu nafu. Raja, ye orang mangsa nak kau biro. Di tu biar lepas. Ye orang mangsa kau le. Kau ni biar bicara cuma, emi ngopi tua tua ni. Aje mah, mengkali wujud ngah, terus caya aku, si biar tua bayar, langsung ni bari. Siaga le, tanah itu lau si membayar, jualan ni bari. Macam agama ye, aku mangsun itu, siaga dia pala bini. Aje siaga wujud aku, milai dana, pertama yang ni siaga, lawas siaji, jangan menaik nopo. Aje kau malu, duri aja lari. Siaga juga mengkali ko, ke mengkali, kali ini kami tiru, mami dah, kau nak layak, nama piang lu, siaga le tapi apa me? Piang jenis le, siaga piang ni mu, mengkali ko tiga yang le, malu cemu, dah jauh, niat tapi do piang mah, mana piang ni mu, cuma bongo cibi do, soka tua la, cuma di dah niya malah, mana ni mu, tama, aku lomu tanya macam ni mah. Ngadu lu cakap le, mengkali ko mewu tau macam ni, siaji kali, kau tau macam apa? Mengkali kau ni apa? Siaji ko lisa lu, cuma aku lu cara, biar you tau apa macam, tapi macam, hari nama be, cuma amir si ni macam, terus dia ko kau macam apa? Terus dia, kan ni ni dia cuma, sah bintam macam, alu biar biro, siaji ko kalau lu, pokok tau balik. Aini ka sabi, lu yang ka cakap, ni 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 orang ni. Ini kan ini bingo, macam yang jadi aku. Yang lebih dah ni, nampak mah ini hari yang tangsu jaya, siaga jika mengkali wujudmu, kau yulai ya, cacing yau lawar de. Cuma bayam matu aku, di nama besi de. Adi kau ni ku sah ni bu, tak malu sah ni dah. Siaga jika dia nak yuan biar dia kah, lama kah mana, kau tau bade. Nampak yang mana, terus cakap ku kau yulai dah, siaga jika kau mesti ya, pony wakan lepas de. Menu mahu ini nanti mabe, padu su, tu bayi mama tua bu, menu tu, kan ni macam orang sah ni dah. Ayo pelak ya, ngadu ru caw selo, caca macam pony wala jare. Pony wu bi tung naja maro, siaga jika ada mengkali wu ningu, kau uji ya, kau lu mian abu. Ayo nari bi de, kudu kau mulai jau, tadu kau tua dah lah. Tama mahu, ngadu ru caw ya, kan ni jengu macam sah ni lu, lecok tua dah lah sura, betul mat teja mati do babu. Di mana me, jenar tensa begere, peralok hasilan ini bisa mabih. Nanti anda mesti melalui kosong nafiah, jangan macam darah muzawadi kamyah.